နာမီဘီယမဲဆက်ကိုရှင်းလင်းခွင့်ရခြင်းနဲ့ဟယ်ရီမကွိုင်းယာမင်္ဂလာပါခင်ဗျာမန်ချက်စတာဖုတ်ဘောစုံကနေပြန်လည်ကြိုဆိုပါရစေ။ဟယ်ရီမကွိုင်းယာဆိုတဲ့နာမည်ကို Manchester United ပရိသတ်တရမဟုတ်ရင်တော့မှဘောလုံးမွေးကြောင်ကြာဦးနာဝရှိရတဲ့လူလူတည့်ရဲ့နာမည်ဖြစ်ပါတယ်။ဒါပေမဲ့ကောင်းသောတည်ခြင်းနဲ့တော့မဟုတ်ပါဘူး။မကွိုင်းယာရဲ့ကွင်းတွေကလွဲချော်မှုတွေကဟာသားလို့ဖြစ်နေပြီးတော့လူတိုင်းလှောင်ပြောင်နေခဲ့ကြရတယ်ဖြစ်ပါတယ်။ဈေးကြီးဆုံးနောက်ခံလူဖြစ်စံချိန်တွေပြောင်းရွှေ့ခြင်းနဲ့ United ကိုရောက်ရှိခဲ့ပြီးတဲ့နောက်မှာတော့မကွိုင်းယာကြာဆင်းလာခဲ့ပါတယ်။အသင်းကောင်းဆောင်လက်ပတ်ကိုရယူခဲ့ကြတဲ့ကလေးမကွိုင်းယာအတွက်ပြားရည်တစ်ခုဖြစ်ခဲ့ပြီးတော့အဖတ်ဆေးမရလောက်တဲ့တွေကိုစိုးဝါခဲ့ပါတယ်။ မကွိုင်းယာကိုနေရာရုံကဝယ်ဆန်းသိန်းရောင်းချဖို့စီစဉ်ခဲ့ကြပါတယ်။ဒါပေမဲ့မကွိုင်းယာကငင်းဆန်ပြီးတော့ United မှာပဲနေရာတစ်ခုအတွက်တိုက်ပွဲဝင်ခဲ့ပါတယ်။အဲဒီတိုက်ပွဲမှာမကွိုင်းယာအနိုင်ရရှိခဲ့ပါတယ်။United ရဲ့ပျော်ရှင်ကြနေတဲ့နောက်တန်းကိုဝင်ပခုံးထမ်းခဲ့ပြီးတော့ကောင်းမွန်တဲ့ခြေစွမ်းအနေနဲ့မကွိုင်းယာပြန်လာခဲ့ပါတယ်။နိုမာလာအတွက်ပရီးမီယာလိဂ်ရဲ့တလားတာအကောင်းဆုံးကစားမဆိုပါရရှိခဲ့တဲ့မကွိုင်းယာက အခုဆိုရင်တော့သူစကားတိုင်းယူနိုက်တက်မှာနေရာတစ်ခုအတွက်တိုက်ပွဲဝင်နိုင်ခဲ့ပြီဖြစ်ပါတယ်။ဒါရင်မကားသေးပဲအခုဆိုရင်တော့မကွိုင်းယာကသူ့ရဲ့နာမည်အတွက်ပါတိုက်ပွဲဝင်နိုင်တော့မှာဖြစ်ပါတယ်။ဟဲ့မကွိုင်းယာကဂျင်ကားဖြစ်ပြခဲ့တဲ့လက်ရောင်းမှုနဲ့လက်ထိုးမှုတို့အတွက်ပြန်လည်ဖြည့်ရှင်းခွင့်ကိုရရှိတော့မှာဖြစ်ပါတယ်။ဂရီနိုင်ငံမှာဖြည့်ပြခဲ့တဲ့ဒီဖြည့်ပြကကြ
ချိတ်ပြီးတော့လက်ထိုးခဲ့တယ်ဆိုတော့ဆွဆွဲမှုနဲ့ဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်အသက်30အရွယ်ရှိဖြစ်တဲ့ကစားမကဆွဆွဲမှုတွေအားလုံးကိုငြင်းဆန်ထားခဲ့ပေမဲ့တရားရုံးကတော့အပြစ်ရှိကြောင်းတွေ့ရှိခဲ့ပါတယ်ဒါကြောင့်မကွာရက22လဆိုင်းငန်းပြစ်ဒဏ်ချမှတ်ခံခဲ့ရပါတယ်ဒါအောင်မကျေနပ်တဲ့မကွာရကချက်ချင်းယူကန်ဝင်ခဲ့ရမှာတော့အနိုင်ရရှိခဲ့ပါတယ်ဒီဟာနေအမှုကိုနောက်ထပ်ရုံးချင်းနေရွှေနဲ့ဒီနေ့ချိန်ထိရောက်ရှိလာခဲ့တာဖြစ်ပါတယ်မကွာရရဲ့မှုက2028ဩဂုတ်ဆိုရင်တော့ပိတ်သိမ်းရမှာဖြစ်တဲ့အတွက်ဒီမတိုင်ခင်အမိန့်ချနိုင်မှုလည်းလိုအပ်နေတာဖြစ်ပါတယ်ဒါပေမဲ့ဒီချိန်လောက်ဆိုရင်တော့မကွာရလည်းဘောလုံးလောကကနေနိုင်ပြီးကဖြစ်နိုင်ပါတယ်တချို့ကတော့ရှင်းနေကြသွားရင်ပြရတော့မယ့်အမှုတစ်ခုကဘယ်လိုမှရုံးတော်ဘော်ကိုပြန်ရောက်စရာမရှိတော့ဘူးလို့သုံးသပ်ကြပါတယ်ဒါမှလည်းဆိုရမှုရှိရှင်းနေ Yannis Paradisis ကတော့ဥပဒေကလိုမျိုးဖြစ်စရာမရှိဘူးလို့ Main Sport နဲ့ Interview မှာပြောသွားခဲ့တာဖြစ်ပါတယ်အမှုကရှင်းနေကြသွားရင်ပြိလိုက်ရမှာဖြစ်ပေမဲ့မကြခင်ရုံးတင်နိုင်အောင်ကြိုးစားတော့ပါမယ်လို့ Paradisic ကပြောခဲ့ပါတယ်။မကွာရအနေနဲ့သူ့ရဲ့နာမည်ကိုရှင်းလင်းချင်နေပါတယ်။ဂရီနန်ရဲ့ဆန္ဒပြမှုတွေရက်တန့်သွားပြီးတော့တရားရုံးရက်ကိုရှေ့ကိုရွှေ့ဆိုင်းနိုင်အောင်ကြိုးစားနေပါတယ်။မကွာရကအမှုပြိလိုက်ရလို့လွတ်သွားရည်ဆိုတာမျိုးမဖြစ်ချင်မင်းနဲ့သူ့ရဲ့နာမည်ကိုရှင်းလင်းပြီးတော့တည်ပြချင်နေပါတယ်။မကွာရကပြည်ရဲ့လူတန်တောင်းတဲ့ပွဲစဉ်မှာ Manchester United အတွက်ပါဝင်ကစားပေးခဲ့ပြီးနိုင်တဲ့က 1-2 နဲ့အနိုင်ရရှိခဲ့ပါတယ်။ကြည့်ရှုပေးကြတာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။